ဒီနေ့ကတော့ဘန်ကောက်မှာတလောင်းကိုဘက်၄000ခွဲနဲ့ငှားလို့ရတဲ့ 2 bedroom ပါပြီးတော့ pet friendly လေးဖြစ်တဲ့ကွန်ဒိုမှာဘလို amenities လေးပါလဲဆိုတော့စမြတ်ကလိုက်ပြပေးပါမယ်ရှင်ဒီကွန်ဒိုကတော့စုကွန်ဗစ်မှာရှိတဲ့ Downtown 49ကွန်ဒိုပါရှင်။ BTS ဆိုရင်တော့တုံးလို့ BTS station ရဲ့ From Bon BTS station နဲ့နေပြီးတော့ International School တွေစေယုံတွေရဲ့အနီးမှာရှိပါတယ်ရှင်။ဒါလေးတွေကတော့ဒီကွန်ဒို၅ရက်ခါမှာပါမယ့်ကွန်ဒို amenities လေးတွေပါရှင်။ကွန်ဒိုအနေနဲ့ From Bon Station ကိုပို့ပေးတဲ့ Free Shutter Bell Service လည်းရှိပါရဲ့ရှင်။ခုကတော့ကွန်ဒိုရဲ့6လောက်မှာရှိတဲ့ 2 bedroom ခန်းလေးကိုလိုက်ပြပေးပါမယ်ရှင်။အခန်းရဲ့ကျယ်ဝန်းကတော့ 60 square meter ရှိပြီးတော့အလင်းရောင်ကောင်းပြီးတော့ကျယ်ဝန်းပါတယ်ရှင်။အခန်းလေးကတော့လူနေဖို့အဆင်သင့် Fully Furnished လုပ်ထားပါဗျ။ Kitchen လေးကတော့ Open Kitchen Type ဖြစ်ပြီးတော့ကျယ်ကျယ်ဝန်းလည်းရှိပါရဲ့ရှင်။Living room နဲ့ဆက်ထားတဲ့ runner ကကျဲဝင်းပြီးတော့အခုလိုပြထွက်လိုက်မဲ့ဆိုရင် agent တိတ်ဆိတ်ပြီးတော့စိမ့်ဆုံနေတဲ့ရှုခင်းလေးကိုမြင်ရပါတယ်ရှင်။ဒါကတော့ကျဲဝင်းပြီးအလင်းရောင်ကိုလေဝင်လေထွက်ရောကောင်းတဲ့ master bedroom ခန်းလေးပါရှင်။ master bedroom ခန်းမှာတော့ရေကြိုးခန်းအိမ်သာတွဲရပါပါတယ်။ဒါကတော့ common toilet ရဲ့ရေကြိုးခန်းရပါရှင်။ဒါတော့ single bedroom ပါရှင်။ common toilet နဲ့ဆိုလို့ရှိရင်တော့မျက်နှာချင်းဆိုင်လေးပါရှင်။ single bedroom နဲ့မှာတော့ balcony လေးလည်းပါပါရဲ့ရှင်။ကျွန်မကရောက်နေတာကတော့ rooftop လည်းဖြစ်ပြီးတော့အိမ်မွေးခွေးလေးတွေ၊ကြောင်လေးတွေလွတ်လွတ်လပ်လပ်ကျောင်းလို့ရတဲ့နေရာလေးပါရှင်။ rooftop ကလည်းတော်တော်လေးကျယ်ဝင်းပြီးတော့ခွေးလေးတွေလည်းအေးအေးဆေးဆေးစောင့်လို့ရတယ်လို့ barbecue party လုပ်လို့လည်းရပါတယ်။ဒီကွန်ဒိုခန်းလေးကိုဝယ်ဖို့ငှားဖို့အတွက်စိတ်ဝင်စားရဲဆိုရင်တော့ဒီ line ID လေးကိုဆက်သက်ပြီးမြင်မြန်နိုင်ပါတယ်ရှင်။အားလုံးပဲအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးများတင်ပါတယ်။နောက်ဗီဒီယိုလေးမှာပြန်တွေ့ကြပါမယ်ရှင်။တတား